ဒီကနေ့ကျွန်တော်တို့ရဲ့ဒီအကောင့်ကနေပြီးတော့ဒီကနေ့ကျွန်တော်တို့ရဲ့ဒီအကောင့်ကနေပြီးတော့ဒီကနေ့ကျွန်တော်တို့ရဲ့ဒီအကောင့်ကနေပြီးတော့ဒီကနေ့ကျွန်တော်တို့ရဲ့ဒီအကောင့်ကနေပြီးတော့ဒီကနေ့ကျွန်တော်တို့ရဲ့ဒီအကောင့်ကနေပြီးတော့ဒီကနေ့ကျွန်တော်တို့ရဲ့ဒီအကောင့်ကနေပြီးတော့ဒီကနေ့ကျွန်တော်တို့ရဲ့ဒီအကောင့်ကနေပြီးတော့ဒီကနေ့ကျွန်တော်တို့ရဲ့ဒီအကောင့်ကနေပ
သမီးတို့အစာလေးပဲထုတ်ထားတယ်အစာလေးတွေအားဆိုရင်မုံကြီးနေထတာတွေရှမ်းရနံချင်းစပလင်းတွေအကုန်အရသာစက်နေဆက်ထားပါလေရှင်ရသာပူပြီးကောင်းပါတယ်မှာရသာလေးကအဲ့လိုမျိုးတော့အစာတွေထုတ်ထားတယ်တချို့တွေကအစာပူပြီးကြက်ကြတယ်ထောင်းလေးတွေကတော့သီမောတီတောင်းနဲ့ပြောင်းမှုတောင်းကတော့3000ပါမှာအမှုတောင်းနဲ့ချက်ချီတောင်းက4000ပါမှာခဏမစရာ1000ပါတရက်ကို120 130ရောင်းကောင်းပါတယ်လောက်ကုန်ရဲ့ဆို150 200လောက်ရောင်းကောင်းပါတယ်ရှင်ဟောငါမလန်ငါกินရပါတယ်မှာအထောင်းရတယ်အထောင်းကတော့တင်မောတီတောင်အမောရာပြောင်းမှုလားချစ်ချစ်တော့ရပါတယ်မှာအေးလဲရပါတယ်မှာအဲသမီးပြုရင်တက်လဲရပါတယ်မှာဟုတ်ကနမစရာကျက်လဲရပါတယ်မှာဆိုင်ခွေတာဆင်းနေကြပါပြီမှာဒီနေရာမှာတဆိုင်ဆိုင်ခွေလေးတွေကတော့ဟိုမြောက်ကလာဆင်းနေရှိရဆိုင်ရတဆိုင်ပါမှာဟုတ်အရသာလေးကတော့သမီးတို့ကတော့ဟိုမလာနေရအချိုအစရှိပါတယ်မှာအစဆိုတော့မလာနေထည့်ပြပါတယ်ရှင်အချိုကတော့ဒီလိုမျိုးလေးပဲဆင်းလေးတုပ်ပြီးတော့အချိုလေးပါပါမှာရှင်ကင်တွေပါတယ်ရှင်ဟိုသူတို့ငါးခင်ကတော့မပြောမဆိုတော့သူတို့တက်ကြီးပိုင်းနဲ့စားလို့ရတယ်သူတို့သူ့ဆိုင်ရှင်ရင်ကင်ထားလို့ပါတယ်ရှင်လည်းလည်းမျိုးဝါသားမျိုးနဲ့စားသုံးနိုင်တယ်သူတို့ငါးခင်လေးပါစားများတယ်ဆိုငါးခင်ကစားများတယ်အထောင်းစားများတယ်ခဏစုပူပြီးစားများပါတယ်ခဏသူတို့ယူလာ10ဝဲကျော်ဆိုအမြဲအစောကြီးခုံပါလိမ့်ရှင်အင်္ဂါနဲ့အရသာတခါလုပ်ပြီးသားပါဒီမှာတခါရဲ့ထိုးပြီးတော့ငါးခင်လေးထိုးပြီးတော့ကင်ယုံလေးပါပဲမှာငါးခင်တွဲစားဖို့ရုပ်ရည်သေးပါပါတယ်မှာအချင်းပါပါတယ်မလာနေနဲ့ပါတာပူပြီးကြိုက်ပါတယ်တရက်ကို120 130ရောင်းကောင်းပါတယ်လောက်ကုန်ရဲ့ဆို150 200လောက်ရောင်းကောင်းပါတယ်ရှင်ဟုတ်အကောင်ရေပါကျောင်းကတနည်းကိုအထောင်းကိုအများဆုံးတသိန်းခွဲရောင်းရပါတယ်တသိန်းခွဲရောင်းရပါတယ်ဟုတ်လင်းနိုင်ဆိုင်ကတော့3နာရီခွဲလောက်တော့ထွက်လာပါတယ်ရှင်ဆိုင်ခင်းနိုင်လည်းဗာနဲ့ဆို3နာရီခွဲလောက်တော့ငားရပါတယ်ရှင်အနည်းတရာသမီးတို့အစာလေးပဲထုတ်ထားတယ်အစာလေးတွေအားဆိုရင်မုံကြီးနေထတာတွေရှမ်းရနံချင်းစပလင်းတွေအကုန်အရသာစက်နေဆက်ထားပါတယ်ရှင်အရသာပူပြီးကောင်းပါတယ်မှာရသာလေးကအဲ့လိုမျိုးတော့အစာတွေထုတ်ထားတယ်တချို့တွေကအစာပူပြီးကြက်ကြတယ်သူမျိုးထက်တဲ့အစာလေးတွေပူပြီးကြက်ကြဟိုချို့ပါဆိုအဝေးပါဆိုတော့ဝေးကြတာတချို့တွေကြတယ်ဟိုငါသမီးတို့ငါးခင်ဆိုင်ကအရင်ကောင်းလို့သမီးတို့အဝေးကနေတော့လာအားပေးနေရတယ်တခြားဆိုင်မှာလည်းရှိတယ်ပေါ့သမီးတို့ငါးခင်ဆိုင်အရင်ကောင်းနေလို့သမီးမတို့လာအားပေးရပါတယ်လို့သမီးတို့ဝန်သားစကားပြောပါတယ်အဲ့တော့မှတနည်းစနေတနည်းငွေဆိုပူပြီးတော့စားဝိုင်းကပူပြီးကြက်တယ်ပါစတယ်ကတိုင်းမကြဘူးเนาะစနေတနင်္ဂနွေဆိုစောင်းဝိုင်းနေများတယ်။နားရဲဆိုစောင်းဝိုင်းနေများတယ်။ချို့နေရတချို့ရက်တင်မှာဆိုပါဆယ်များပါတယ်မှာ။အာကန်းနဲ့တခါတယ်။သူတို့အော်ဒါတခါတယ်။သူတို့တခါအော်ဒါမာထားတယ်။အော်ဒါ15ကောင်ဆိုကောင်20အဲ့လိုမာထားပါတယ်မှာ။ချို့လာသူတို့ပါဆယ်ဆင်းသက်ထုတ်ထားတယ်ဆိုတော့ချို့လာမစောင်းနိုင်တဲ့ခါကျတော့သူတို့အစင်းစင်းလုပ်ထားပြပါတယ်။အကောင်20အစိတ်အဲ့လိုမျိုးလောက်ဝယ်အော်ဒါချုံမာထားပါတယ်မှာဟောသူမျိုးဒီရွက်လေးတွေကတော့သူမျိုးတွေအထောင်းထဲကထည့်ပေးတာပေါ့နော်ဒါလေးကတိမောတိတောင်းတို့အမှုတောင်းပြောင်းမှုတောင်းချစ်ချစ်တောင်းထည့်ထားပေးတဲ့အခါဒီကစွန်းရွက်လေးမှာအပေါ်ရွက်လေးပြင်ပေးထားတယ်ပေါ့တချို့ကစတမာလေးကကြာကစွန်းရွက်အရင်ကြိုက်နေတက်ကြတဲ့ကစတမာတွေရှိရအာသူမျိုးထည့်ပေးပါတယ်ဆင်းနှုံးလေးတွေကတော့သူမျိုးစကြည့်အောင်လို့ကတော့နေ့တရတော့ရောင်းတော့3500ဆက်ပြီးတော့3500 3000နဲ့ဆက်ပြီးတော့ပေါ့နော်အခုကလည်းဈေးနှုန်းတွေအကုန်တက်တက်လာတော့တမီးတို့အခု19000လုံးနဲ့ရောင်းရပါရဲ့ရှင်ဟောဘယ်ကောင်းမင်းတစ်ဆိုင်လဲပဲ19000တစ်ဆိုင်လဲပါမှာငါးဆိုင်တရတော့တစ်ဆိုင်လဲငါးဆိုင်တရတစ်ဆိုင်လဲပါပဲအထောင်းလေးတွေကတော့ဒီမော်တီတောင်းနဲ့ပြောင်းမှုတောင်းကတော့3000ပါမှာ
အမူရောင်းနဲ့ချက်ချီတော်တာ၄000ပါခဏမစရာ1000ပါတင်ငယ်ကျုံးပါဇဝနလန်းစုံပါမလာငါကြွကြမလာငါခင်ပါ